Transfer to other account head over. New domestic beneficiary to go to the ဒီနေ့ကတော့လောက်ပါပဲ။နောက်နေ့တွေမှာလည်းစီးပွားရေးအခြားသောဝန်ဆောင်မှုအကြောင်းလေးကိုလည်းဆက်လက်ကြိုးပမ်းမှတ်တဲ့အတွက်ကြောင့်မလို့ဆက်ဆက်ဆောင်ကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါရခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။